အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆီယမအီဒေါ်စုလိုင်ရဲ့2023ခုနှစ်ရှစ်လပိုင်းဩဂုတ်လအတွက်တလတာဟောစင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစင်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရသေးဘူးဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါအောင်ခင်ဗျာလိုင်ရန် share လည်းလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးတို့ချင်းမေဆွေချစ်ပရံပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာကဲကုဆက်လက်ပြီးတော့ဆီယာမကြီးဒေါ်စုတိုင်ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါခင်ဗျာအခုပထမဆုံးနားဆင်ရမှာကတော့တနင်္ဂနွေသားရုံနဲ့ကကဲစပြောပါပြီတနင်္ဂနွေနံနဲ့စတဲ့အမြင့်ပိုင်းရှင်နေရဲ့ကံကြမ္မာဟောပါတနင်္ဂနွေနံနဲ့အစဖြစ်တဲ့သူတွေဟာမြေအိမ်အဆောက်အဦတွေကြောင်းချတာတွေအောင်မြင်မှုရရှိပါလိမ့်မယ်လို့ပြောပါတယ်အခြေခဲတွေရဲ့အကူအညီကိုရပါမယ်တဲ့အလုတ်ကိုင်းစီးပွားရင်းစိတ်ပူစေရတွေမကြာခဏကြုံရတတ်ပေမဲ့လည်းပဲအပိသက်အောင်မြင်မှုကိုရလိမ့်မယ်ဆိုလိုတာကလေသူကအလုတ်ကိုင်းနဲ့ပတ်သက်ပြီးတော့လုံလိုက်တိုင်းစိတ်ပူစေရတွေပေါ်တတ်တယ်ဒီတလတာဒါပေမဲ့လည်းစိတ်ပူစေရရှိတာမှန်ပေမဲ့လည်းပဲအလုံးအဆုံးသက်မှာတော့အောင်မြင်မှုကိုရနိုင်ပါတယ်တဲ့ဒါတင်းနေနေနဲ့စထားတဲ့သူနော်ဒီလန်ခီသွားရတဲ့အလုတ်ပေါ်လာပါလိမ့်မယ်အဲ့ဒီအလုတ်ဟာလည်းအောင်မြင်မှုရလိမ့်မယ်နော်အဲ့တော့ဆိုကြပါစို့တင်မောလိုက်ဖို့ပြင်ဆင်နေတဲ့သူတွေဆိုရင်လည်းတင်မောလိုက်ဖို့အတွက်နော်ခီးစင်နေပေါ့နော်ရေလန်ခီးနဲ့သွားရတဲ့အချို့ခီးတွေရှိတယ်အဲ့ဒီခီးစင်နေစီစဉ်ထားတာလည်းပဲအဲ့ဒီခီးစင်နဲ့ပတ်သက်တဲ့နော်အလုတ်တွေအောင်မြင်လိမ့်မယ်တဲ့နောက်ကျမ်းမာရဲ့အရာဘာဖြစ်နိုင်လဲဆိုတော့တန်ငွေနေနဲ့ဆထားတဲ့အမည်ပိုင်ရှင်တွေကနားဥတာနားကြိုက်တာအဲ့ဒါတွေဖြစ်နိုင်ပါအော်တရီထားပေးပါတဲ့နော်အခြေအနေပတ်သက်ရင်တော့နှေးကွေးနေလိမ့်မယ်တဲ့အဲ့တော့အခြေအနေကွေးတယ်ဆိုတာနှစ်မျိုးပါနော်တစ်ခုကတော့ကိုကတွဲတဲ့လူမရှိသေးဘူးဒါဆီမဟိုဘယ်လိုဖြစ်မလဲရှင်းသွားအောင်ပါနော်အဟုတ်ရှင်းအောင်ပြန်ပြီးရှင်းပြတာပါလောလောဆယ်တွဲတဲ့လူမရှိဘူးဒါကြောင့်မလို့ကိုသဘောကျနေတဲ့သူတော့ရှိတယ်ဒါဆီမတစ်ဖက်တည်းပြောတာမဟုတ်နော်မိန်းကလေးတီယောက်ျားလေးကိုယောက်ျားလေးတီမိန်းကလေးကိုနော်ကိုနှစ်သက်နေတဲ့လူရှိတယ်ဒါပေမဲ့သူနဲ့ကြေလည်မှုဟာဒီလိုလဘိုင်းကာလမျိုးမှာဒီလိုလဘိုင်းကာလမျိုးမှာတော့ပွင့်ပွင့်လင်းလင်းဖြစ်ဖို့နှေးကွေးနေမယ်လို့ဆိုတာဖြစ်ပါလေဒါလေးကိုဖြည့်ရှင်းပေးလိုက်ခြင်းသေးတယ်ဆရာမကြီးမျက်နှာဟိုပါဘယ်ရောက်သွားပြီလဲအော်ဆရာမကြီးမျက်နှာတဲ့မတ်တက်ထားတာအခန်းထဲမှာလူများလို့လားဟုတ်ဘူးသမီးစုစုဆန်ကြီးဆရာမကွာနည်းနည်းအားနည်းချက်ဖြစ်နေတယ်နော်ကောင်းဆရာဝင်နဲ့ချိန်မဲချိန်ထားသေးတာနော်ပထမဆရာဝင်ကနေနောက်ဆရာဝင်ကိုဟိုဆရာမချိန်နဲ့ပြောင်းနေအော်နောက်ဆရာဝင်ကြီးနဲ့တွေ့ဖို့အတွက်ရချိန်မရောက်သေးဘူးနော်မရောက်သေးဘူးဆိုတော့အားနဲ့ချက်ကလေးကလောဆယ်ဘာမှမပြင်ဆင်ရသေးတော့နော်အမြင်မတင့်တယ်လို့ဒါလေးကိုမတ်လေးအုပ်ထားတာဖြစ်ပါတယ်နော်ကျေးဇူးတင်ပါတယ်သမီးသတင်းမေးလို့လူများလို့မဟုတ်ပါဘူးဆရာမရုံးခန်းထဲမှာဆရာမနဲ့ဝန်ထမ်းနှစ်ယောက်နဲ့ဒါပဲရှိပါတယ်နော်အဲဆရာမဆက်ပြောမယ်နော်ဒါလေးကစာပြောက်သွားမှဆိုလို့ဆရာမစာမပြောက်ခင်ဒါလေးဖြည့်ပေးလိုက်တာကျမ်းမာရေးရနားဥတာနားကြိုက်တာဖြစ်တတ်ပါလေအဲ့ဒါကိုတော့သတိထားပါတဲ့နော်ကျမ်းမာရေးသိကြပါလေခင်ဗျားတဲ့အဲတနင်္ဂနွေနော်အခုဆရာမပြောနေတာတနင်္ဂနွေနံနဲ့စတဲ့အမြင့်ပိုင်းရှင်နေပါနားဥတာနားကြိုက်တာလေးဖြစ်စေနိုင်ပါတဲ့အခြေရင်းနှေးကွေးလိမ့်မယ်ခုနကဆရာမအခြေရင်းကိုရှင်းနေတာနော်အခြေရင်းကိုနှေးကွေးမယ်ဆိုတာဘာလဲဆိုတော့ကိုနှစ်သက်တဲ့သူရှိနေလဲပဲနော်ထုတ်ပြောဖို့ခက်တာမျိုးထုတ်ပြောခဲ့လေသူရှိကတုတ်ပြန်တာမရောက်လာသေးတာမျိုးပေါ့နော်ဒါမျိုးကိုဆိုလိုတာဖြစ်တယ်နောက်အခြေအနေကိုတွေဆိုတာကကြတော့အခြေအနေပတ်သက်ပြီးတော့တရားနဲ့တရားတိုင်ပင်ဆွေးနွေးပြီးအခြားသောတဆင့်တက်မဲ့အိမ်အောင်ပြုတ်ဖို့အခြေအနေတို့ဘာတို့ပေါ့နော်ဒါတွေကိုဆုံးဖြတ်ချက်ချဖို့အချိန်ကြာနေတတ်တာမျိုးကိုလည်းအခြေအနေကိုတွေလို့ဒါပြောလို့ရပါတယ်အိမ်အောင်သေးတယ်ဆိုရင်တော့တင်းကုန်နေနဲ့အစားပြုတဲ့အမီပိုင်ရှင်နေမှာအိမ်အောင်သေးဆိုရင်တော့နော်အခြားသောတစိမ်းများကြောင့်စိတ်အနှောက်အယှက်ဖြစ်ရတတ်ပါတယ်နော်ဒါလေးကိုတော့တတိထားပါအဲ့တော့အဲ့ဒီတနင်္ဂနွေနေ့နဲ့အစပြုရဲအမြေပိုင်ရှင်နေအတွက်ကုသိုလ်အစီအစဉ်လေးပြုလုပ်တင်တာကကောင်းပြင်းမောင်းအဖြူတပွဲကော်ဖီတစ်ခွက်ရေနွေးချမ်းတစ်ခွက်ကိုပြင်ပြီးတနင်္ဂနွေနေ့တနင်္လာနေ့အဲ့ဒီနှစ်ရက်မှာအယုံဆုံးအဖြစ်နဲ့ကတ်လှူပေးဖို့ဖြစ်ပါတယ်အခုတခါနားစင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာဟုတ်ပြီနော်နောက်ဆက်ပြောပါမယ်တနင်္လာနံနဲ့အစပြုထားတဲ့အမြင့်ပိုင်ရှင်တွေပါတနင်္လာနံနဲ့အစပြုတဲ့အမြင့်ပိုင်ရှင်တွေကစီးပွားရေးအလုတ်ကိုင်းအသစ်တွေအတွက်အခွင့်အရေးကောင်းတွေပေါ်လာပါလိမ့်မယ်နော်
စီးပွားရေးအလုပ်အကန့်အစ်စ်နော်အစ်စ်လို့ပြောတာအစ်စ်တွေအတွေ့အခွင့်ရေးကောင်းတွေပေါ်လာပါလိမ့်မယ်စီးပွားရေးသမားတွေကနော်လောင်ကုန်ပစ္စည်းတွေကနေအကျိုးအမြတ်ရပါလိမ့်မယ်နော်ဟောစီးပွားရေးကြီးပဲတက်တက်လုပ်နေတဲ့လူပေါ့နော်တခြားအဖွဲ့အစည်းတွေမှာဝန်ထမ်းလုပ်တာမျိုးမဟုတ်ပဲနဲ့နော်ငွေချေးရင်းနှီးမြှုပ်နှံပြီးစီးပွားရှာတဲ့လူမျိုးအဲ့ဒီလူမျိုးဆိုရင်တော့တဲ့သာရင်းနှီးမြှုပ်နှံထားတဲ့နော်လောင်ကုန်ပစ္စည်းတွေကနေအကျိုးအမြတ်ရမယ်တဲ့နောက်အင်ချန်မြေလုပ်ငန်းလုပ်တဲ့သူတွေကတော့အောင်မြင်မှုရှိနိုင်နေမယ်ဘာဖြစ်မလဲဆိုတော့အငင်းခုံတွေသိပ်ဖြစ်ရမယ်အချိန်ကာလမျိုးဖြစ်ပါလိမ့်မယ်ဒါတို့တော့တတိထားပါလိမ့်မယ်တဲ့ကျဲမာရေးကတော့တင်းလာနေနဲ့စတဲ့အမိပိုင်ရှင်နေနော်အဲ့တော့ကျဲမာရေးရတော့အကျော်အစ်စ်ရောင်နာတွေနော်ရုတ်တရက်ထိခိုက်မှုကြောင့်အကျော်အစ်စ်ထိခိုက်ဒဏ်ရာရတာတွေဖြစ်နိုင်တာလေတတိထားပါအချိန်ရေးကံကောင်းပါမယ်တဲ့နော်အချိန်နဲ့ပတ်သက်ရင်နော်တနင်္လာနံနဲ့အစပြုတဲ့အမိပိုင်ရှင်တွေကတော့ကံကောင်းမှဖြစ်ပါလေတဲ့။နော်အိမ်အောင်တဲ့ဒီအတွက်ကတော့အိမ်အောင်ရေးမှအထင်လွဲခံရတတ်ပါလေ။နော်။နောက်အဲ့ဒီတနင်္လာနံနဲ့အစပြုတဲ့အမိပိုင်ရှင်တွေပြုလို့ရမယ်ကုသိုလ်အစီအစဉ်ကနေ့စဉ်ဆွန်းနဲ့အတူနက်နက်ရုပ်အချိုးပွဲလှူပေးရမှာဖြစ်ပါလေ။ဆွန်းကတ်လူတဲ့အချိန်မှာနက်နက်ရုပ်ကိုအချိုးပွဲအနေနဲ့နေ့စဉ်နော်နေ့စဉ်ကတ်လူသွားရမှာဖြစ်တယ်တဲ့။အဲ့ဒီလိုပဲတဲ့နေ့စဉ်နေ့တိုင်းအရှိအရက်ကိုညံ့နာမှုပြီးဖျားကုံတော်ကိုးပါကုံ၃ကောက်၃ကောက်နော်နည်းနည်းတိုင်းရွဖတ်30ပူဇော်ဖို့ဖြစ်ပါလေတဲ့ဖျားကြောင့်တော့ရှေ့မှာပူဇော်တဲ့ဆိုရင်တော့ကိုယ့်ရဲ့ညံ့နာဟာအရှိအရက်ကိုညံ့နာလှည့်ပြီးပူဇော်ဖို့ဖြစ်ပါလေတဲ့အခုတခါဆက်လက်ပြီးနားဆင်ရမှာကတော့အင်္ဂါသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာအင်္ဂါနယ်နဲ့အစပြုတဲ့အမိပိုင်ရှင်တွေပါအင်္ဂါနံနဲ့အစပြုတဲ့အမိပိုင်ရှင်တွေကဆွေမျိုးမိတ်ဆွေတွေမိသားစုတွေကိုအကြောင်းပြုပြီးစိတ်ပူပင်မှုတွေဖြစ်ပေါ်စေရတတ်ပါတယ်။ဆွေမျိုးတွေအတွက်ကောမိသားစုအတွက်ကောနော်အဲ့ဒီလိုအကြောင်းပြုပြီးတော့စိတ်ပူပင်မှုတွေဖြစ်စေရတတ်တဲ့ချိန်ကာလမျိုးပါတဲ့။နောက်ပူဇော်ဆောင်ရွက်ပေးရတဲ့ကိစ္စနှစ်ကြော့ပြန်ဆောင်ရွက်ရတာရှိလိမ့်မယ်တဲ့။အဲ့တော့ပူဇော်ဆောင်ရွက်ရတယ်ဆိုတဲ့နေရာမှာနှစ်ခုရှိရပါသူများကိုကူညီပြီးကိုစားဆောင်ရွက်ပေးတာရှိတယ်။အကြားထဲမှာအချိုးဆောင်အချိုးဆောင်လုပ်ငန်းလုပ်တဲ့လူတွေဟာလည်းကိုစားဆောင်ရွက်ပေးတာ။အဲ့ဒီလိုလူမျိုးတွေဟာနှစ်ကြော့ပြန်ပြန်ပြီးတော့လုပ်ပြီးမှအောင်မြင်နိုင်တယ်လို့ဖော်ပြတယ်။ဒါအင်္ဂါနယ်နဲ့အစပြုတဲ့အမိပိုင်ရှင်တွေ။စီးပွားရေးအလွန်ကောင်းလိမ့်မယ်တဲ့။နော်ဆုံးရှုံးမယ်လို့ထင်ထားတဲ့ကိစ္စတွေကနေရုတ်တရက်ပြောင်းလဲပြီးစက်ကျင်ဘက်နော်ရုတ်တရက်ပြောင်းလဲပြီးစက်ကျင်ဘက်အခြေအနေတစ်ခုနဲ့အဲ့ဒီဆုံးရှုံးမယ်ထင်တဲ့ကိစ္စတွေကနေအကျိုးအမြတ်တွေပြန်ပြီးဖြစ်လာပါလိမ့်မယ်။နောက်ချမ်းမြေအိမ်နေနဲ့ဆိုင်နဲ့အပြောင်းအလဲများရှိလိမ့်မယ်လို့လည်းတွေ့ရပါတယ်။နောက်ကျမ်းမာရေးအရတော့ဝမ်းပြတ်တာလေနာတာအဲ့ဓာတွေကိုတော့တစ်လုံးလုံးဂရုစိုက်သွားဖို့လိုပါတယ်။အခြေအနေနဲ့ပတ်သက်ရင်တော့အင်္ဂါနံနဲ့အစပြုတဲ့အမိပိုင်ရှင်တွေကအခြေအနေနဲ့ပတ်သက်ရင်တော့ဒီလောက်တည်းမှာအစင်မပြေဖြစ်စေတတ်ပါရဲ့အဲ့တော့စကားပြောတာကြည့်ပြောပေါ့နော်အဲ့တော့သတိထားပြီးနေပေါ့နောက်အိမ်အောင်ဘက်ကျမ်းမာရေးနော်အိမ်အောင်ဘက်ကျမ်းမာရေးညံစေတတ်ပါရဲ့တဲ့အဲ့တော့အိမ်အောင်ဘက်ကျမ်းမာရေးဟာနော်အိမ်အောင်ဘက်ကျမ်းမာရေးဟာမိမဘက်ကလားယောက်ျားဘက်ကလားမဟုတ်ပါဘူးအင်္ဂါနံနဲ့စတဲ့မြေပိုင်ရှင်မှန်တယ်မြတ်အမျိုးသမီးဆိုရင်အိမ်အောင်ဘက်အမျိုးသားနော်အမျိုးသားဆိုရင်အိမ်တော်မဲ့အမျိုးသမီးအဲ့ဒါသူတို့ရဲ့ကျမ်းမာရေးညံ့တက်တဲ့ချိန်ကာလလို့ဖော်ပြပါတယ်။နောက်ကုသိုလ်အစီအစဉ်အနေနဲ့တော့ဖျားရှင်ကိုနေ့စဉ်နေ့စဉ်စမလေးလုံးဂါထာနဲ့ပိုးကပူဇော်ခြင်းကုသိုလ်ပြုပါစမလေးလုံးဂါထာဆိုတာလေဓလေးပါးဂါထာကိုပြောတာနော်စက္ခုမဆရာမဆိုင်တော့ဓမညုဓမ္မသာမီကိုသိပါလိမ့်မယ်နော်အဲ့တော့နောက်တစ်ခုကမြေပန်းအိုးတစ်လုံးမှာတီဟိုညွန့်တညွန့်ရွယ်လာတညွန့်ဇီးတညွန့်ကိုပြင်ဆင်ပြီးမိမိတို့ရဲ့အိမ်ရှိမျက်နှာစာမှာထားရမှာဖြစ်တယ်ညှိုးရင်လဲပေးရမှာဖြစ်တယ်သတိထားပါဖခင်ကိုပူဇော်ခိုင်းတာမဟုတ်ပါဘူးပြန်ပြောပြပါမယ်နော်ဖခင်ရှင်ကိုပူဇော်ဖို့ကဓာလီပါဂါထာတော်နဲ့နော်တနေ့ကိုကိုးကပူဇော်ဖို့ဖြစ်ပါတယ်အစီရင်အနေနဲ့ပြုလုပ်တဲ့နာကမြေပန်းအိုးတစ်လုံးထဲမှာတီဟိုတညွန့်ရွယ်လာတညွန့်ဇီးတညွန့်ကိုထိုးပြီးတော့မိမိရဲ့အိမ်ရှိမျက်နှာစာမှာထားပေးပါအိမ်ရှိမျက်နှာစာလို့ပြောတော့အကန်းရဲ့ဇပွဲထဲမှာထိုးထားလဲရတယ်အိမ်ရှိဝရဏတနေရာမှာထားလဲရတယ်ဘသူကမှစက္ကတ်ချင်းမဟုတ်ဘူးအညွန့်ပန်းကိုအစီရင်တစ်ခုအနေနဲ့ထားရှိခြင်းဖြစ်ပါတယ်ဒါပေမဲ့တလတာလုံးထားဖို့လိုတယ်ညှိုးရင်လဲပေးပါ
เนาะดาลีโอพญาปูโซราမဟုတ်ဘူးဆိုတာတရိပ်ထားဖို့လိုပါတယ်အခုတခါဆက်လက်နားဆင်ရမှာကတော့ဗုဒ္ဓသာသမီများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာနောက်ဗုဒ္ဓနယ်နဲ့အစပြုတဲ့အမည်ပိုင်ရှင်တွေပါဗုဒ္ဓနယ်နဲ့အစပြုတဲ့အမည်ပိုင်ရှင်တွေခရီးသွားတဲ့အလုပ်တွေနဲ့အောင်မြင်ပါလိမ့်မယ်เนาะခရီးသွားရတဲ့အလုပ်လုပ်နေရတဲ့လူတွေဆိုရင်တော့ဒီလဟာအောင်မြင်မှုရမယ်နေ့ဖြစ်ပါတယ်เนาะအောင်မြင်မှုရမယ်နေ့ဖြစ်ပါတယ်ခရီးသွားမယ်အလုပ်ကိုခရီးသွားတဲ့အလုပ်နဲ့လုပ်တဲ့လူတွေဆိုရင်ပါเนาะအောင်မြင်မယ်အချိန်ကာလလို့ပေါ်ပြအိမ်ဆောင်အသက်တွေစောင့်လုပ်ရတာမျိုးတွေရှိပါမယ်တဲ့နောက်ရတနာပစ္စည်းအယောင်းဝယ်လုပ်သူတွေဟာအယောင်းဝယ်နှင်းနေလိမ့်မယ်လို့ပေါ်ပြပါလေရေနဲ့ဆိုင်တဲ့ပစ္စည်းတွေကနေအကျိုးအမြတ်ရပါလိမ့်မယ်တဲ့เนาะရေနဲ့ဆိုင်တဲ့ပစ္စည်းတွေလို့ပြောတဲ့အတွက်ရေထွက်ကုန်ပစ္စည်းတွေကိုရည်ညွှန်းတာပါเนาะရေချောင်းခရီးသွားလာပြီးလုပ်တဲ့အလုပ်တွေရေထွက်ကုန်ပစ္စည်းတွေကိုရောင်းချတဲ့အလုပ်မျိုးတွေကနေအကျိုးအမြတ်ရပါလိမ့်မယ်တဲ့ပညာရေးကိစ္စအစီအစဉ်အသစ်တစ်ခုပေါ်လာပါလိမ့်เนาะပညာရေးနဲ့ပတ်သက်ပြီးတော့စီစဉ်နေမယ်ဆိုရင်ねဗုဒ္ဓနယ်နဲ့အစပြုတဲ့သူတွေမှာပညာရေးနဲ့ပတ်သက်တဲ့အစီအစဉ်အသစ်တစ်ခုပေါ်လာပါလိမ့်မယ်တဲ့သီဟိုမရှိရင်မလုပ်ရမလဲသီဟိုမရှိရင်သီးညွတ်နဲ့လုပ်လို့ရပါတယ်နော်အဲ့တော့နောက်ခါအခြေရေးကံကောင်းပြီးမိမိကိုကမ်းလှမ်းသူများပေါ်လာပါလိမ့်မယ်တဲ့နော်အခြေရေးကံကောင်းမယ်ဒါလေဟိုဆရာမခဏခဏပြောတယ်နော်ဆရာမတို့ရဲ့ရင်ကျေးမှုအရာအကလန်သူပေါ်လာပါလိမ့်မယ်လို့ဆိုတော့မိန်းကလေးဘက်ကပဲလှည့်တွေးတာတကယ်တော့မဟုတ်ဘူးနော်ယောက်ျားလေးဘက်ကလည်းတွေးလို့ရပါတယ်နော်အဲ့ဒါဘာလို့လဲဆိုတော့ဗုဒ္ဓဦးနိုင်နဲ့စတဲ့မိန်းကလေးအဲယောက်ျားလေးနှစ်ဦးစလုံးကိုရည်ညွှန်းထားတာဖြစ်တယ်ဒါကြောင့်မိန်းကလေးဆိုသည်မိန်းကလေးဆိုရင်ယောက်ျားလေးကကံလန်ခြင်းယောက်ျားလေးဆိုရင်မိန်းကလေးကကံလန်ခြင်းဖြစ်မှာပါအဲ့တော့အခြေအနေနဲ့ပတ်သက်ပြီးမိမိကိုကံလန်းသူပေါ်ပေါက်လာလိမ့်မယ်အခြေအနေမှာကံလန်းတယ်ဆိုတာခြေဆိုခံရတာပေါ့နော်ဒီသဘောကိုပြောတာပါအိမ်အောင်ရေးဆိုရင်လေတဲ့အိမ်အောင်ရေးမှာဗုဒ္ဓနာနဲ့အစပြုတဲ့အမည်ပိုင်ရှင်နေဆိုရင်နဲ့အကံကောင်းတဲ့လာတလာဖြစ်ပါလေတဲ့နော်ဒါပေမဲ့ကျင်းမာရေးရတော့ခါနာတာရုပ်တရက်ဖြစ်ပေါ်လာဖို့ရှိတယ်ဒါလေးတော့သတိထားရမှာအဲ့တော့ဗုဒ္ဓနာနဲ့အစပြုတဲ့အမည်ပိုင်ရှင်တွေပြုလုပ်ရမယ်ကုသိုလ်အစီအစဉ်ပြုလုပ်ရမှာကဗုဒ္ဓနေ့တိုင်းเนาะအပတ်စဉ်เนาะဗုဒ္ဓနေ့တိုင်းရွှေထမင်းရွှေထမင်း3ခုကို3ခုဆိုတာ3တုံးပါသူကရွှေထမင်းကဘယ်လိုဓာလေးနဲ့စိုက်ပြီးအတုံးလေးနေလေเนาะအတုံးကြီးတာသေးတာမလို့ဘူးရေအတွက်3ခုလို့လေ3ခုကိုပြင်မယ်ပြီးရင်လက်ဖက်ရဲ့အချိုတစ်ပွဲเนาะအဲ့ဒီဟာကိုပြင်ပြီးတော့ဗုဒ္ဓနေ့တိုင်းအပတ်စဉ်เนาะအခြားနေ့တွေမှာအခြားအယုံဆုံးကတ်လှူပေးမယ်အဲ့ဒီဗုဒ္ဓနေ့မှာတော့เนาะဗုဒ္ဓနေ့မှာတော့ရွှေထမင်း3ခုနဲ့နော်လက်ဖက်ရဲ့ချိုတစ်ခက်ကိုတော့ကတ်လှူပေးပါတဲ့အခုတခါဆက်လက်နားဆင်ရမှာကတော့ခြားတော်ပရိသတ်မိများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာအဲ့တော့ခြားတော်ပရိနယ်နဲ့အစပြုတဲ့အမည်ပိုင်ရှင်တွေနော်ခြားတော်ပရိနယ်နဲ့အစပြုတဲ့အမည်ပိုင်ရှင်တွေကတော့ဆုံးရှုံးနိုင်တဲ့ငွေကြေးတွေကိုထိမ့်သိမ်းနိုင်လိမ့်မယ်တဲ့ဆုံးရှုံးနိုင်တဲ့ငွေကြေးတွေကိုထိမ့်သိမ်းနိုင်လိမ့်မယ်ဆိုတာဆိုကြပါစို့ဆိုကြပါစို့ကိုကเนาะဟိုငွေကြေးရင်းလိုက်ပြီပေါ့ဒါပေမဲ့တွေးရင်တွေးရင်ねအခြေအနေရကိုရင်းလိုက်တဲ့ဟာသည်เนาะဒါအချိုးအမျက်နဲနိုင်တယ်ဆုံးရှုံးသွားနိုင်တယ်လို့အတွေးဝင်လာတဲ့အခါမှာအဲ့ဒီဆုံးရှုံးနိုင်တဲ့ငွေကြေးကိုကာဗတ်ဖြစ်အောင်ပြန်လုပ်နိုင်မယ်လို့ဆိုလိုတာဖြစ်တယ်เนาะလက်လွန်ထားတဲ့ငွေတွေလည်းပြန်ဝင်လာလိမ့်မယ်တဲ့ဒါဝမ်းသာစရာပါเนาะလန်လွန်ထားတဲ့ငွေတွေသူတော်ဘာရှိကိုရောက်နေတဲ့ငွေတွေသူတော်ဘာကိုချီထားတဲ့ငွေတွေဒါတွေဟာเนาะပြန်ပြီးတော့ပြန်ဝင်လာပါလိမ့်မယ်တဲ့အချွေးကိစ္စများကိုလည်းပေးဆက်ဖြည့်ရှင်းနိုင်လိမ့်မယ်တဲ့ဆိုလိုတာကကြာသာပြင်းနေတဲ့စတဲ့အမည်ပိုင်ရှင်တွေကကိုယ့်ငွေသူများလက်ထဲကိုရောက်ထားတဲ့သူပဲဖြစ်ဖြစ်တဲ့ကိုကသူများကိုပေးဖို့ရှိတဲ့သူပဲဖြစ်ဖြစ်เนาะအဆင်ပြေလိမ့်မယ်ငွေရဖို့ရှိတဲ့သူကလည်းချီထားတဲ့ငွေတွေကိုယ့်ရှိပြန်ရောက်လာမယ်ငွေဆက်ဖို့ရှိတဲ့သူတွေကလည်းသူတစ်ပါးကိုပေးဖို့ရှိတဲ့ငွေကြေးတွေကိုမိမိကပေးဆက်နိုင်လိမ့်မယ်လို့ကြာသာပရိနန်နဲ့အစပြုတဲ့အမည်ပိုင်ရှင်တွေကိုဖော်ပြပါတယ်နော်အဲနောက်ဂျာဂန်ကိုစလေအလုံများမှာတော့သူတစ်ပါးကိုလက်သူတစ်ပါးတွေရဲ့လက်ကလက်ပတ်ချင်းကိုခံရတတ်ပါတယ်အဲ့တော့ဂျာဂန်ကိုစလေအလုံဆိုတာဟာအဓိကအားဖြင့်တော့
တရားပါလဲဆိုတော့ကိုယ်စလဲလို့ပြောတဲ့နေရာမှာပွဲစားလုပ်တဲ့အလုပ်တွေပေါ့နော်ဒါမျိုးတွေပါပါတယ်အဲ့ဒါသူတစ်ပါးတွေရဲ့လက်ပတ်ချင်းကိုခံရတတ်ပါတယ်တဲ့ဒါဆိုရင်သတိထားတော့မှာပေါ့နော်သတိထားပြီးအလုပ်လုပ်အောင်မှာဖြစ်ပါတယ်အဲ့တော့ဝန်ထမ်းတွေဆိုရင်တော့တဲ့နော်ကိုဂျာတာပရင်းနိုင်ငံစတာတဲ့အမည်ပိုင်ရှင်တွေနော်ဝန်ထမ်းဆိုရင်တော့တဲ့ကိုမသွားချင်တဲ့ခရီးကိုတာဝန်အရသွားရပါလိမ့်မယ်နော်ဝန်ထမ်းတွေဆိုရင်ဝန်ထမ်းဆိုတာကတော့အပေါ်ကအကြီးကဲခိုင်းတဲ့အတိုင်းလုပ်ရတဲ့အခြေအနေမျိုးဖြစ်တော့ကိုမသွားကျင်တဲ့ခရီးကိုနီးနီးဝေးဝေးတော့ကိုမသွားကျင်တဲ့ခရီးကိုသွားရပါလိမ့်မယ်တဲ့ဥမာဆိုလို့ဆိုကြပါစို့အနည်းခရီးဆိုရင်လည်းပဲကဲဥပြူရှိမှမင်းကျွေးသွားတောင်းစမ်းဆိုတော့ဥပြူရှိမှအကျွေးတောင်းရတာသူတခြားဟာပဲလုံလိုက်ချင်တယ်သူဥပြူရှိကအကျွေးကိုမတောင်းနိုင်ဘူးဒီသဘောပေါ့နော်ဒါအနည်းဆုံးအဲ့တော့အဝေးကြတော့လည်းပဲရေချောင်းကုန်းချောင်းခက်ခဲတဲ့ခရီးသူမသွားကျင်ဘူးဒါပေမဲ့အပေါ်ကလူကြီးကတာဝန်အရာအလုတ်ရဲ့သဘောအရသွားပါလို့ပြောတယ်သူကမသွားချင်မဲသွားရတာမျိုးနော်ဒီလိုအခြေအနေမျိုးကိုပေါ်ပြတာဖြစ်တယ်အဲ့တော့ပြိပနဲ့ဆိုင်တဲ့ခရီးများဆိုရင်တော့တဲ့ဂျာတာရင်းနိုင်တဲ့အစပြုတ်တဲ့မြေပိုင်ရှင်တွေဟာအချိန်ဆောင်ဆိုင်ရတာမျိုးတွေနဲ့ကြံ့ကြာနေတတ်ပါတယ်တဲ့နောက်မိတ်ဆွေအသင်းများနဲ့လုပ်ငန်းအသစ်တွေကိုမဆတဲ့တဲ့ကာလဖြစ်တယ်သတိထားပါနော်မိတ်ဆွေအသစ်တွေနဲ့နော်အဲ့ဒီစကလုံးအစအဆုံးကိုသိချာလေးနားထောင်ပေးပါမိတ်ဆွေအသစ်တွေနဲ့မိတ်ဆွေအသစ်ဆိုတာသူနဲ့တစ်ခါမှကိုအလုံးမလုပ်ဘူးအဲ့ဒီမိတ်ဆွေအသစ်တွေနဲ့လုပ်ငန်းအသစ်တွေကိုစလုပ်တာမလုပ်ပါနဲ့ဩနဲ့မလုပ်သင့်ဘူးတဲ့ဒီအချိန်ကာလဟာနော်အဲ့တော့ကျဲမာရေးအရာတော့ပုံးပဲ့တာတွေဓာရှတာတွေနော်အနှဲငယ်ညှထိခိုက်တာဖြစ်ပေမဲ့ပွေးထွက်တန်ယူဖြစ်စေတတ်ပါတယ်သွေးထွက်တန်ယူဆိုတာမျိုးမျိုးရှိတယ်နော်အဲခန္ဓာကိုယ်မှာခြေမွသွားတာတွေကြိုးခြေသွားပြီးတော့ပွန့်ဟွန်င်းဖြစ်သွားတာတွေပေါ့အဲ့ဒီလိုတော့မဟုတ်ပါဘူးတဲ့နော်ပွန့်ပက်တာလောက်နဲ့ဓာရှတာလောက်နဲ့ဖြစ်ရင်တော့သွေးထွက်တဲ့ဒဏ်ရာမျိုးတွေဖြစ်စေတတ်တယ်ဒါလေးကိုတော့သတိထားရမှာပါတဲ့နော်အချစ်ရင်ကံကောင်းပါနဲ့တဲ့နော်အချစ်ရင်ကံကောင်းနဲ့တဲ့ချစ်သူတွေနဲ့ပတ်သက်ရင်တော့ဂျာတာပရိနေနဲ့အစပြုတဲ့သူတွေကချစ်ရင်ကံကောင်းနဲ့တဲ့နော်နောက်တစ်ခါအိမ်အောင်ကြီးအိမ်အောင်ကြီးကအိမ်အောင်တဲ့တွေဆိုရင်တော့အိမ်အောင်ဘက်ထံမှငွေချေးနဲ့လက်ဆောင်များရပါလိမ့်မယ်အဲ့တော့ဒါကြာသာရင်းနဲ့အစားပြုတဲ့အမည်ပိုင်ရှင်တွေဟာအမျိုးသားဖြစ်ဖြစ်အမျိုးသမီးဖြစ်ဖြစ်နော်ကို့အိမ်အောင်ဘက်စီကနေငွေချေးလက်ဆောင်တွေရရှိမှာဖြစ်တယ်တဲ့ဒါကောင်းတယ်ပေါ့အဲ့တော့ကြာသာရင်းနဲ့အစားပြုတဲ့အမည်ပိုင်ရှင်တွေအနေနဲ့ပြုလုပ်ရမယ့်ကုသိုလ်အစီအစဉ်ကလက်ဖက်နဲ့အကြော်နော်ပြင်ဆင်ပြီးတော့နော်လက်ဖက်နဲ့အကြော်ဓာပွဲကိုပြင်ဆင်ပြန်ကြာတာပရိနေတိုင်းလောက်ပါမှာเนาะပြင်ဆင်ပြီးရင်းွေးချင်းတစ်ခွက်ကိုလည်းပြင်ပြီးရင်နေဆုံးကတ်လှူတဲ့အချိန်တိုင်းမှာအဲ့ဒီလက်ဖက်ရဲ့အကြော်ရဲ့ရင်းွေးချင်းရဲ့ကိုအချိုးပွဲအနေနဲ့ဖျားရှင်ကိုကတ်လှူရမှာဖြစ်တယ်အဲ့တော့ကအချိန်သတ်မှတ်မထားဘူးအယုံဆုံးမှာဆုံးကတ်ရင်အချိုးပွဲအဲ့ဒီလိုပြင်ဆင်ပြီးထဲနေဆုံးကတ်ရင်နေဆုံးမှာအဲ့ဒီအချိုးပွဲကိုထဲပြီးလူတိုင်းရဖြစ်ပါတယ်เนาะဟုတ်ပါအခုတခါဆက်လက်နားဆင်ရမှာကတော့တောက်ကြသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာနောက်ထပ်တောက်ကြเนาะတောက်ကြနန်းနဲ့အစပြုထားတဲ့အမည်ပိုင်ရှင်တွေပါတောက်ကြနန်းနဲ့အစပြုတဲ့အမည်ပိုင်ရှင်တွေရဲ့တလတာကံကြမ္မာကတော့စီးပွားလုပ်ငန်းများအခက်အခဲများကြားမှအောင်မြင်မဲ့လတ်တလဖြစ်ပါတယ်တဲ့မိတ်ဆွေများနဲ့တွဲပြီးလုပ်တဲ့အလုပ်တွေလည်းအောင်မြင်ပါလိမ့်မယ်เนาะဆက်ဆွမ်းရင်တော့ပစ္စည်းများနဲ့ဆိုင်တဲ့အလုပ်တွေကပိုလို့တော့အောင်မြင်လိမ့်မယ်နော်ဆက်ဆွမ်းရင်တော့ပစ္စည်းတွေနဲ့ပတ်သက်တဲ့စီးပွားတွေဆိုရင်တော့ပို့ပြီးအောင်မြင်မှုရမှာဖြစ်ပါလေတဲ့အင်ဂျင်နီယာပညာရှင်တွေဆိုရင်တော့အလုပ်အပြောင်းအလဲတွေဖြစ်ပါလိမ့်မယ်တဲ့သူကဗာပြထားလဲဆိုတော့မိမိပညာရက်နဲ့မဆိုင်သောအလုပ်ကိုအပြောင်းအလဲရှိပါလိမ့်မယ်လို့ဆိုထားပါလေနော်ဒါကကျမ်းမာရေးရတော့သွေးအားနေတာသွေးတိုးတာနှစ်မျိုးစလုံးတစ်ခုခုဖြစ်ပေါ်နိုင်လို့သွေးပေါင်းကျသွားတာဖြစ်ဖြစ်သွေးတိုးတာဖြစ်ဖြစ်เนาะတစ်လလုံးတောက်ကြနိုင်တဲ့အစပြုတဲ့သူတွေကသတိထားဂရုစိုက်ရမှာဖြစ်ပါတယ်တဲ့အချင်းနဲ့ပတ်သက်ရင်တော့ချစ်သူအချင်းချင်းစိတ်ဝမ်းကွဲတတ်တဲ့ကာလဖြစ်လို့เนาะတုံးနဲ့တူသတိထားဖို့လိုအပ်ပါတယ်ဂရုစိုက်ဖို့လိုအပ်ပါတယ်เนาะအိမ်အောင်တွေကတော့အိမ်အသစ်နေရအသစ်အပြောင်းအလဲတွေဖြစ်ပေါ်စေနိုင်ပါတယ်တဲ့နော်အဲ့တော့ဇမဒီမှာအပေါ်မှာအဟောမှာကြံခဲ့တဲ့ဟာလေးကိုတခုပြန်ပြီးတော့တောက်ကြနန်းနဲ့အစပြုတဲ့အမည်ပိုင်ရှင်တွေမှာဖြစ်ဆွဲထားတာပါ
เนาะบาลีแลสรอกวินัยนี่ผิดแค่ยินเนี่ยดีละหาอย่ารู้โตแมลาตะละบาเนาะตောက်จานันเนี่ยอสปิฤตมีปัญญ์ရှင်นี่โซโลบาเรตောက်จานันเนี่ยอสปิฤตมีปัญญ์ရှင်นี่ปลุกออกมาเนาะกุตุอสิเซงกาตောက်จาเนมาเนาะตောက်จาเนเนมิมิมวยเนมาอะแล้วตောက်จาเนเนมิมิมวยเนสรอกตะชั่วก็อมีมาตောက်จานันเนี่ยอสปิฤตไปท่าเลยอุมาว่าโกติหะအတိဟာလို့ပေးတာပဲမဲ့သူဒီတနင်္ဂနွေသားဖြစ်ခြင်းလေဖြစ်နေပြီပေါ့ဒါကြောင့်မလို့တောက်ကြနေရဲ့မိမိရဲ့မွေးနေရဲ့အဲ့တော့တောက်ကြနေနဲ့အစပြုရင်းမြည်ပေးထားပြီမဲ့သူဟာတောက်ကြသားပဲဖြစ်တယ်ဆိုရင်တရက်ပဲပေါ့နော်အဲ့တော့အခြားနေနံသားဆိုရင်နှစ်ရက်ပေါ့နော်အဲ့ဒီနေ့တွေမှာတဲ့ရွှေပန်းပွင့်ငါးပွင့်ငွေပန်းပွင့်ငါးပွင့်ဖျားမှာပြင်ဆင်ပြီးပူဇော်ရမှာဖြစ်တယ်အဲ့တော့ဇမားကလေအဲ့ဒီရွှေပန်းပွင့်ငွေပန်းပွင့်တွေကိုပူဇော်တဲ့နေရာမှာတချို့ကမေးတယ်ပေါ့နော်ဘလို့ဖေးဒီရွှေပန်းငွေပန်းဆိုတာကဒါဒီတခြားပန်းတွေလို့အခက်မဟုတ်ဘူးလေ။သူကအပွင့်လေးကိုပဲချွေလိုက်တော့အပွင့်ရဲ့ရိုးတံလေးကအလွန်နူးညံ့တာပေါ့နော်။နူးညံ့တော့ဆရာမအဲ့ဒီပန်းတွေဆိုရင်ဒုံးနဲ့ထိုးပြီးတော့အာဒါတီးပြီးတော့ပေါ့နော်ပူဇော်ရင်ကောင်းမလားကျိုးနဲ့တီးပြီးပူဇော်တာမျိုးကပိုကောင်းသလား။နော်ဒါမှမဟုတ်ရင်ပကံများတဲ့ထည့်ပြီးပူဇော်တာပိုကောင်းသလားစသဖြင့်ပေါ့ဒီလိုလေးမေးထားဘူးတာရှိတယ်။အဲ့တော့ဆရာမကပြောချင်တာကလေမိမိရဲ့ဘုရားကျောင်းတော်ရဲ့အခြေအနေအနေထားပေါ်မှာမူတည်ပြီးအဲ့ဒီရွှေပန်းပွင့်ငွေပန်းပွင့်တွေကိုအစဉ်ပြေတဲ့ပုံစံနဲ့ပူဇော်ဖို့လိုအပ်ပါဒါပေမဲ့မလုပ်သင့်တဲ့အရာတစ်ခုကိုလည်းသတိပေးခြင်းပါတယ်အချို့တွေဆိုရင်ဆရာမအချို့တွေတွေ့ပါတယ်နော်အချို့တွေတွေ့တယ်ဆိုတာတော့ဆရာမဘယ်လောက်ထိဘယ်လိုနေရာထိတွေ့လဲဆိုတော့ဒီရွှေတကုံဘုရားတို့ဆုလေးဘုရားတို့ပေါ့နော်အဲ့လိုတွေမှာတော့မြင်မှုပါတယ်ဘုရားရဲ့ရုပ်လုံးတော်ပေါ့နော်ဖခင်ရဲ့ကိုလုံးတော်မှာအဲဒီပန်းကုန်းကြီးဆွတ်ထားတာเนาะပခုံးတော်ပေါ်မှာပန်းကုန်းကြီးတင်ထားတာဒါဆန္ဒကတော့တူတဲ့ပုဂ္ဂိုလ်ကတော့ဒီပူဇော်တဲ့ပုဂ္ဂိုလ်ကတော့ဒီပန်းရဲ့ရနံ့ကိုပို့ပြီးတော့နင်းနီးကက်ကက်ရစေချင်တာမျိုးလည်းဖြစ်ကောင်းဖြစ်နိုင်တယ်ပေါ့เนาะနောက်တစ်ခုကကြတော့အဝေးမှာထားဖို့အဆင်မပြေလို့လည်းဖြစ်ကောင်းဖြစ်နိုင်တယ်ပေါ့သို့တော့ဆရာမအဖို့တော်ကပြောဘူးတယ်เนาะဟိုဘာလဲဆိုတော့ဖခင်သည်နော်ရနက်နေကိုလည်းပဲရှူရှာပြီးတော့နှစ်သက်ညံ့နိုးတာမျိုးတွေမရှိဘူးအလှမခံအစင်းကိုလည်းပဲကြည့်ရှုပြီးတော့နှစ်သက်ညံ့နိုးတာလည်းမရှိဘူးအလှမခံဘူးနော်အဲ့တော့ဘုရားရှင်မှာအဲ့ဒီအစင်းတို့ရနက်တို့အပေါ်မှာตายရခြင်းမရှိဒါကြောင့်ဘုရားရှင်ဟာဒီအစင်းတို့ရနက်တို့အပေါ်မှာမตายရဘူးဘာဖြစ်လို့လူတွေကနော်ဒီပန်းရနက်နေနဲ့လှပတဲ့ပန်းတင်နေတဲ့ပန်းဟောရနံမွေးတဲ့ပန်းနေနဲ့ဘုရားရှင်ကဘာဖြစ်လို့ပူဇော်နေကြတာလဲဆိုတာဆရာမအချိန်ချင်းတော့ပြောဖို့ပါတယ်เนาะအခုတိုချုပ်ကလေးပဲပြောချင်ပါတယ်ဒီရွှေပန်းပွင့်မေးပန်းပွင့်ကိုဘယ်လိုပူဇော်ရမလဲမေးလာတဲ့မေးခွန်းနဲ့ဆက်ဟပ်ပြီးတော့ဒီမှာလည်းပဲဒီတောက်ကြနံနဲ့အစပြုတဲ့အမိပိုင်ရှင်လေးကိုရွှေပန်းပွင့်ငွေပန်းပွင့်လှူရမယ်လို့ပြောထားတော့ဒါနဲ့ဆက်ဆက်ပြီးတော့ပြောပြပေးတာဖြစ်ပါတယ်အဲ့တော့လူတွေရဲ့နေထိုင်တဲ့နေရာမှာချွေးနဲ့နေနဲ့เนาะဒီရနက်နေပေါ့အမျိုးမျိုးအနက်နေရှိတယ်ပေါ့เนาะဒါပေမဲ့လူတွေရဲ့ခန္ဓာကိုယ်မှာထွက်တဲ့ဟာရေချိုးပြီးကစားအမွှေးနဲ့သာဆွတ်နာတဲ့အချိန်သာလေခန္ဓာကိုယ်မှာတကယ်ရှိနေတဲ့ခန္ဓာကိုယ်ကထွက်တဲ့မကောင်းတဲ့အနက်နေကိုဖုံးလန်းထားတာဒါပေမဲ့ခဏလေတောင်းနေခန္ဓာကိုယ်ကထွက်တဲ့အနက်လူများရင်များတယ်လို့ပို့ပြီးတော့လည်းပဲဒါအနက်ဆိုးတယ်ပေါ့အဲ့တော့အဓိကအားဖြင့်တော့ရနက်မွှေးတဲ့ပန်းနေနဲ့ဖျားကိုပူဇော်ခြင်းဟာအဲ့ဒီရနက်နေကြောင့်ဖျားရှင်ဟာလေကောင်းလေတန့်ကိုရှူရှိုက်ရပါစေဆိုရက်ဆန္ဒနဲ့ပူဇော်ခြင်းဖြစ်တယ်နော်ခုနကတင့်တယ်တဲ့ပန်းတင့်တယ်တဲ့ပန်းနဲ့ပူဇော်ခြင်းဟာဖျားရှင်အလှခံလို့ပူဇော်တာမဟုတ်ဘူးအဲ့ဒီတင့်တယ်တဲ့ပန်းနဲ့ဖျားရဲ့ပတ်ဝန်းကျင်မှာထားရှိပြီးဖျားရှင်ရဲ့ရုပ်ပွားတော်မြတ်ကြီးကိုကြည့်ပြီးတော့အော်ကျေးဇူးတော်အပေါင်းဂုံတော်အပေါင်းနဲ့ပြည့်စုံတဲ့သဗ္ဗညုတ္တရွှေဉဏ်တော်ရှင်ဖျားရှင်ကြီးပါကဒီဖျားရှင်ကြီးကိုဟောငါဟာတစ်တင်နဲ့လန်းဆန်းနဲ့ဒီပန်းနေနဲ့ဂျိုးသေးဆောင်ကပူဇော်ခွင့်ရပါတကားဆိုပြီးတော့အဲ့ဒီပီတိကုသိုလ်စိတ်ကိုရယူတာဖြစ်တယ်။နော်ဒါကြောင့်မလို့အဲ့ဒီပန်းနေသည်ယနေ့ငိုတော်၎င်းအစင်းငိုတော်၎င်းဖယားရှင်သည်လက်ခံခြင်းအလှခံခြင်းမရှိဘူး။နော်ဒါကြောင့်မလို့ဖယားရှင်ရဲ့ကိုတော်မှာသွားပြီးတော့တင်တာမျိုးတွေနော်ဒါမျိုးတွေမလုပ်ပါနဲ့ဖယားရှင်ရဲ့ပခုံးမှာတင်တာတို့နော်အဲ့လိုမျိုးတွေလည်းမလုပ်ပါနဲ့အဲ့တော့ကိုယ့်အကိုသိတဲ့နော်ဟိုနင်းလေးနဲ့အုံကျော်လေးနဲ့ပဲထိုးပြီးတော့မန်အုံးလေးနဲ့ပဲထိုးထိုးနော်နောက်တစ်ခါဗကံပြားလေးမှာပဲထဲထဲကျိုးနေပဲသီးသီးနော်မိမိတို့ရဲ့အိမ်မှာရှိတဲ့ဘုရားကျောင်းတော်ရဲ့အခြေအနေပေါ်မူတည်ပြီးအစဉ်ပြေသလိုပူဇော်လို့ရပါတယ်နော်ဒါလေးကိုလည်းရှင်းလင်းအောင်ပြောတာပါအဲ့တော့နော်အဲ့တော့တောက်ကြနေနဲ့အစပြုတဲ့အမိပိုင်ရှင်နေဟာနော်တောက်ကြနေနဲ့
မိမိရဲ့မွေးနေ့ဒီမှာချွေပန်းမွေး၅ပွင့်နဲ့ငွေပန်းမွေး၅ပွင့်တော့ဘုရားရှင်ကိုပူဇော်ရမှာဖြစ်တယ်။ပူဇော်ပြီးရင်ပူဇော်ရုံနဲ့မရအောင်နော်ပူဇော်ပြီးရင်တပ္ပစယမင်္ဂလာဂါထာတော်ကြီးကို၃ချိန်ပူဇော်ခြင်းပြုဖို့လိုအပ်ပါတယ်။တပ္ပစယမင်္ဂလာဂါထာတော်ကြီးဆိုတာဒီဝါဓပ္ပတိအာရိသောဂါထာတော်ဖြစ်ပါတယ်။နော်ဒီဝါဓပ္ပတိအာရိသောဂါထာတော်မှာဆံမနဲ့ယင်းနေတဲ့မိတ်ဆွေတွေဆိုရင်တော့သိပါလိမ့်မယ်။နော်ဒီဝါဓပ္ပတိအာရိသောကိုရွတ်သွားပြီးမောဘုဒ္ဓတပိတေသတာလို့ဆိုတဲ့နေရာရောက်ရင်ဘုရားကုံတော်၉ပါးကိုရွတ်ဆိုပါတယ်ဂုံတော်၉ပါးပြီးသွားမှတာเนาะနောက်တစ်ခါတာရိတံတေသသမဏဗုဒ္ဓံဝေနာမိအာရိယံနမကာရဏုပါဝေနတပိပရန္တုသင်္ကပ္ပါလို့အဆုံးသတ်အကယ်၍အဲ့ဒီလိုဆရာမပေးတဲ့တပ္ပဆရာမင်္ဂလာကိုမရခဲ့ရင်တော့အများသိနေတဲ့ဒီဝါဓပ္ပတိအာရိသောဂါထာတော်ကိုပဲဖြစ်ဖြစ်တစ်နေ့၃ချိန်ပူဇော်ရမှာဖြစ်ပါတယ်เนาะအဲ့တော့ပန်းပူဇော်တာကတောက်ကြနဲ့မိမိမွေးနေပါနေ့စဉ်နေ့စဉ်ပူဇော်ရမှာကတော့เนาะဒါတပ္ပဆရာမင်္ဂလာဒီဝါဓပ္ပိအာရိသောဂါထာတော်ဖြစ်ပါတယ်เนาะဒါတောက်ကြပါခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာစနေစနေနေနဲ့အစပြုတဲ့အမိပိုင်ရှင်တွေပါစနေနေနဲ့အစပြုတဲ့အမိပိုင်ရှင်တွေကစီးပွားရေးပညာရေးအတွက်ခရီးသွားရန်ကိစ္စများအောင်မြင်ပါနိုင်မယ်စီးပွားရေးအတွက်ပဲဖြစ်ဖြစ်တဲ့เนาะပညာရေးအတွက်ပဲဖြစ်ဖြစ်ခရီးသွားဖို့စီစဉ်ထားတဲ့ကိစ္စတွေရှိမယ်ဆိုရင်လည်းအောင်မြင်မဲ့လာဖြစ်ပါတယ်ဝင်နေနေဆိုရင်လည်းယာရုတိုးပါမယ်တဲ့เนาะဒါကောင်းမွန်တဲ့စနေနေနဲ့အစပြုတဲ့အမိပိုင်ရှင်တွေအတွက်အလွန်ကောင်းမွန်တဲ့ကံတရားအဖို့တွေပါဘာသာရေးကိစ္စတွေကိုအခြားအချိန်တွေထက်ပိုပြီးဆောင်ရွက်နိုင်မှာဖြစ်ပါတယ်တဲ့အဲ့တော့ဘာသာရေးကိစ္စလို့ပြောတဲ့နေရာမှာဘုရားရှင်ကမေတ္တာထားဖို့เนาะပြောခဲ့ပါတယ်ဒါကြောင့်မေတ္တာရဲ့နောက်မှာပွဲဝဲခြင်းလူတန်းခြင်းဆွန့်လွတ်ခြင်းတွေဒီလည်းပဲဘုရားရှင်ရဲ့အဆုံးအမကိုလိုက်နာကျင့်သုံးတာဖြစ်ပါတယ်เนาะဒါကြောင့်မလို့ဘာသာတရားနဲ့ပတ်သက်ရင်လို့ပြောလိုက်ရင်ဘုရားကျောင်းတော်ရှေ့မှာเนาะပရိတွေစိတ်ဖို့เนาะပဋ္ဌာန်းတွေရုပ်ဖို့တင်မဟုတ်ပါဘူးเนาะမိမိပဝင်းခြင်းမှာလူလားနေတဲ့သူတွေကိုလည်းကွက်လက်ဖြည့်ပေးခြင်းဟာဘုရားရှင်စုံစုံမှခဲ့တဲ့မေတ္တာတရားနဲ့ညီဆောင်ရွက်ခြင်းဖြစ်လို့ဒါဟာလည်းပဲဘာသာတရားနဲ့သက်ဆိုင်တဲ့လှုပ်ဆောင်မှုတွေဖြစ်ပါတယ်เนาะနောက်တစ်ခါအကျိုးပေးလဲထင်ရှားပါလိမ့်မယ်เนาะအဲ့လိုဘာသာတရားနဲ့ပတ်သက်တဲ့เนาะကောင်းမှုကုသိုလ်တွေကိုအခြားအချိန်တွေထဲပို့ပြီးတော့လုပ်နိုင်မဲ့လဖြစ်တယ်တဲ့အဲ့ဒီလိုပဲတဲ့เนาะကံရဲ့ကောင်းမှုနဲ့အကျိုးပေးတွေထင်ရှားမဲ့ချိန်ကာလလည်းဖြစ်တယ်လို့တွေ့ရပါတယ်တဲ့နောက်စနေနေ့နဲ့ဆက်ပြတဲ့အဲ့ဒီအမည်ပိုင်ရှင်နေဟာအိန္ဒိယအဆောက်အဦကိစ္စတွေနဲ့ပတ်သက်ရင်တော့နည်းနည်းလေးကြံ့ကြာနေတတ်ပါတယ်လို့ဆိုပါတယ်။နောက်ကိုယ့်အလုံမှာလက်အောင်ငယ်သားအလုံသမားတွေထပ်ပြီးတော့ဖြစ်တင်းရလိမ့်မယ်။ဒါဟာကောင်းတဲ့လက္ခဏာပါ။လုပ်နေတဲ့အလုံမှာလက်အောင်ငယ်သားတွေဝန်ထမ်းတွေရှော့ရတယ်ဆိုကြတဲ့ကအနှုတ်လက္ခဏာပေါ့။လုပ်ငန်းအောင်မြင်မှုနည်းသွားလို့ပေါ့။နော်။အဲ့တော့အခုတော့အလုံသမားတွေလက်အောင်ငယ်သားတွေထပ်တိုးပြီးဖြစ်တင်းရမယ်ဆိုတဲ့အတွက်ကြောင့်ကိုယ့်ရဲ့အလုံနော်ပို့ပြီးအောင်မြင်လို့လုံအားပို့ပြီးလိုလာလို့ပေါ့ဒါဆိုရင်အလုံနဲ့ပတ်သက်တဲ့အောင်မြင်တိုးတက်မှုတွေရှိတယ်လို့ဆိုလိုတာဖြစ်တယ်။ကျမ်းမာရေးရတော့မျက်လုံးအောင့်ခြင်းနာခြင်းထိခိုက်ခြင်းတို့ဖြစ်ပေါ်စေနိုင်လို့တတိထားရမှာပါတဲ့မျက်လုံးနဲ့ပတ်သက်တော့အဓိကနော်တတိပေးပါတယ်။အခြေအနေနဲ့ပတ်သက်ရင်ချစ်သူများအလွန်အစင်ဖြစ်မဲ့လဖြစ်ပါတယ်တဲ့နော်အခြေအနေနဲ့ပတ်သက်ရင်တော့ချစ်သူများလို့ပြောတဲ့အတွက်နော်အခုမှအသက်စတဲ့လူမျိုးတွေကိုဆိုလိုတာမဟုတ်ဘူးနော်ချစ်သူများလို့ဆိုတဲ့အတွက်တယောက်နဲ့တယောက်နားလည်မှုရပြီးသားသူတွေဟာဒီလမှာတော့စနေနေ့နဲ့စတဲ့သူတွေဖြစ်မယ်ဆိုရင်တော့တဲ့သူရဲ့ကံတရားအရအစဉ်ပြေမယ်လို့တွေ့ရပါတယ်တဲ့အိမ်အောင်တွေတွေကတော့မိမိအိမ်အောင်ဘက်ကြောင့်စီးပွားဂုံအချိန်ဟွာတွေတိုးတက်ပါလိမ့်မယ်အဲ့ဒီမှာနည်းနည်းပြောချင်းစီးပွားဆိုတာကတော့အိမ်အောင်ဘက်ကြောင့်စီးပွားဆိုတာကအိမ်အောင်ဘက်ရှာလာလို့ကိုယ်မှာစီးပွားဥစ္စာငွေကြေးတွေတိုးတက်တယ်ဒါတော့ရှင်းတယ်အိမ်အောင်ဘက်ကြောင့်ဂုံအချိန်ဟွာတိုးတက်ပါလိမ့်မယ်ဆိုတာဒါဘာလို့ဆိုလို့ရင်းလဲဆိုတော့နော်အိမ်အောင်ဘက်မှာယာရုတိုးသွားတာအဆင့်မြင့်သွားတာသူ့ရဲ့ကောင်းမွန်တဲ့သီလနော်သီလသမารိဂုံနေသူ့ရဲ့အတိုင်းဝိုင်းမှာထင်ရှားတာဒါမျိုးတွေကိုဆိုလိုတာဖြစ်တယ်။ဥပမာနော်ပထမရှိနေတဲ့ယာရုကနေနောက်တစ်ဆင့်တိုးသွားတဲ့အတွက်ကြောင့်အိမ်အောင်ဘက်ကိုအကြောင်းပြုပြီးတော့ကို့မှာဂုံရှိန်ပုံပြန့်သွားတယ်ပေါ့နော်အိမ်အောင်ဘက်ရဲ့ရိုးသားတဲ့ဂုံပဲဖြစ်ဖြစ်သူ့ရဲ့သီလဂုံသမာရိဂုံကြောင့်ပဲဖြစ်ဖြစ်အများရဲ့ပုံမလေးစားခြင်းကိုခံလာရတာမျိုးဆိုရင်လည်းအိမ်အောင်ဘက်ကိုအကြောင်းပြုပြီးတော့လည်းမိမိမှာဂုံရှိန်ဟွာတိုးတက်တာကိုလည်းပဲဖြစ်စေတယ်လို့ဆိုတာဖြစ်ပါတယ်နော်အဲ့တော့စနေနေ့နဲ့အစပြုတဲ့သူတွေကတော့နည်းနည်းလေးသတိထားစရာကျမ်းမာရေးပဲရှိပါတယ်။ကျမ်းမာရေးရဲ့အစာဝူးကိစ္စတွေကြံ့ကြာတတ်တယ်ဆိုတာပဲသတိထားစရာရှိတယ်။တော်တော်များများလေးကောင်းလာတွေ့ရပါတယ်နော်။အဲ့တော့ကိုယ့်တို့အစီအစဉ်နေနဲ့ပြုလုပ်ရမှာကစနေနေ့နဲ့အစပြုတဲ့အမိပိုင်ရှင်တွေဟာစနေနေ့တိုင်းအယုံမှာအယုံဆံမနဲ့အစော်ကြီးပေါ့နော်။နဲ့စော်ကြီးရင်တချို့ကလေအယုံလို့ပြောတော့အာဆံမရေးအခုလားအယုံကဘယ်နှနာကြီးလဲ။အဲ့တော့
先把路里阿勇路阿勇就比较松干路站路里收了钱了嘞，那先把也都离开一点哦。他提拉罗嘿阿勇白天带的嘞，本来那那本来那那呗，先把阿里路来比转就没得跑，喏阿勇说的嘛，阿娘阿片，我那有三门那个，我那有三阿伯，喏我那有三阿干的，我那有李正阿阿转下。哎呦，送盖路家的钱去的，哎，明天把你们挂的，哎，你干啥的嘛呗？这样来，喏，那这样，哎，你钱我没收吧？啊，这样，那你来买啥不？没路跑，哎，喏，三年内来，哎呦嘛，明明路耶，哎嘛，是的，皮阿张多嘛，喏，把路也没人收了的，张多嘛，是的嘞，八文钱我赚些嘛的，哎，哎呦，钱嘛路啊嘛喏，张多，哎，先从赚些路的，喏，嘛不能喏赚些路的，喏，共赚些路，路路共比比赚些路比比，所以呢，加三角。家产就得真了，然后一个下面高飞的快呢，阿杜，哎呦，送干土钱骨头不就了吧？喏，那苦了话嘛喏，家产就也没干部，哎，哎呦，钱嘛呗，喏，伢个人也变成他不，偏心我，偏心也涨到八文钱，我担心六块多，喏，担心六没六比了嘛，喏，家产就得真了，这块呢，高飞的快呢，干土钱骨头哥就六块呀嘛，七八的，然后三年奶奶三岁的，你半仙的呗，七八的。喏，阿罗先嘛，阿苦，你呢？可能苦，阿咪拿嘛瑞，喏，乌桑呢？阿咪拿嘛半仙的耶，得啦哒，干些嘛苦，喏，要不要白露，白做嘛的？阿罗阿苦，先嘛，今天先白嘛，表个嘞，拉皮苦度，阿是先那个嘞呗，拉咩拉皮呢嘛？哎呦，奶奶变那个喏，得放钱是咯，喏，阿拄着个话，先嘛呢，上月家婆嘞，阿拄着个上月家婆来做多少话？